ဆက်လက်ပြီးတော့အနုပညာမှုကောင်းရဲ့အစီအစဉ်ကနေပြီးတော့အနုပညာနဲ့ပတ်သက်တဲ့တရေအကြောင်းအရာအဆုံးလေးကိုတင်ဆက်ပေးနေရတယ်။အခုဆိုလို့ရှိရင်တို့ဘာလုပ်နေလဲဆိုတဲ့ကဏ္ဍမှာအနုပညာရှင်တို့ဦးစီစီလှူရှားမှုတွေရှင်းစားရမှာပါ။ဒါဆိုရင်လက်တလောပရိသတ်တွေဖြစ်တဲ့အနုပညာရှင်တွေတို့ဘာလုပ်နေလဲ။ဟိုဘက်ရက်တည်းကတော့ဝေါဝေါလေးဆိုတဲ့ကားကြီးရိုက်တယ်။မမိုးတို့အာသစ်တို့ကိုရအောင်တော့နော်အဲ့ဒီဂျားထဲမှာပဲဝင်းကြီးစီကားလေးပဲအဒမီရှင်ရိုက်ချက်တွေအတွက်ကိုတရက်နဲ့တညသွားရပြီ။ဒီအနေကြလို့ရှင်ကျွန်တော်လာဗန်ဒါကဇီရဲထဲရဲ့ခင်းဝင်းဝါရဲ့မုံရဲ့ဟောပေါ့စိတ်ကျိုးပြတ်တဲ့နတ်မိမယ်ဆိုတာစိုက်ကိုကားလေးအဲ့ဒါရိုက်မယ်အဲ့ဒါပြီးရင်ကိုနီတိုနဲ့ခုနင်းနဲ့ရိုက်မယ်ဟုတ်ကဲ့ဒီကမှာဆိုရင်တော့ပရိသတ်တွေချိရတဲ့အနုပညာရှင်တွေရဲ့သူတို့ရဲ့လှုပ်ရှားမှုဓာတ်ပုံလေးတွေဆိုရှယ်နက်ဝတ်ပေါ်ကသူတို့ရဲ့ပုံလေးတွေပရိသတ်တွေအတွက်ရှုစားဖို့အတွက်တင်ဆက်ပေးအောင်မှာဖြစ်ပါတယ်ရှင်ဒီနေ့တော့စုံလင်းတဲ့အနုပညာအကြောင်းအရာတွေအားလုံးကိုတင်ဆက်ပေးပြီးဖြစ်ပါတယ်။ပရိသတ်များအနေနဲ့အပတ်စဉ်တင်းထားနေရနေပြီးတော့တောက်ချာနေတဲ့ပြသနေတဲ့အနုပညာမှုကောင်းကင်အစီအစဉ်ကိုပုံပုံပြီးတော့ကောင်းမွန်အောင်လုပ်ပေးပန်အကြံပြုလိုတဲ့အကြောင်းအရာတွေဆိုရင်တော့ Facebook လိပ်စာဖြစ်တဲ့ www.facebook.com/askyshow မှာဝင်ရောက်ပြီးတော့ပြပြနိုင်မှာဖြစ်ပါတယ်။ဒါ့အပြင်ကိုရောက်တဲ့နေရာမှာ live streaming ကြည့်ရှုနေတယ်ဆိုရင်တော့ online ကနေပြီးတော့ www.mrtv4.tv မှာကြည့်ရှုလို့ရမှာဖြစ်ပါတယ်ရှင်။ဒီနေ့မှာအချိန်ပေးပြီးတော့ကြည့်ရှုတဲ့အနုပညာရှင်ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်။နောက်နေ့မှာလည်းပြန်လည်ပြီးတော့ဆုံတွေ့ပါအောင်မယ်ရှင်။